ကျွန်တော်ဘာလို့ရတာသမားလာရင်မှသားစရာကြံတယ်ဆိုတဲ့စကားကစင်ကွန်တိတ်မတွင်ကြတော့ဒါဒီစကားမြန်မာရေထွင်ခဲ့တာမဟုတ်ဘူးသူတို့ရောစာလုံးအရှင်တွေထွင်ခဲ့တာမြန်မာနိုင်ချက်ဘိုးပါတယ်မြန်မာပြန်ချက်ဘိုးကြံတယ်ကောင်းပါလေလို့ဘူးဘူးပြပြကိုကိုကကြည့်ကြည့်ပဲသွားတယ်တိလားအမေဆယ်တော်ကန်ကြီးသွားအားတယ်နော်ဘီကီနီနဲ့အဲ့လိုကောင်းပါလေဘီဘီရဲ့ဘူးဘွယ်မြင်ရင်ဘယ်ကနေမှသွားရမလို့စင်ကာပူမှာဖိုတိုဂရာဖာလုပ် ကောင်းပါတော့ကျွန်တော်ကတော့ဘေးဆန္ဒရှင်ပေါ့ပြတ်မင်းတို့ပဲပြီးကိုပဲဟုတ်ပါဘူးကိုပဲဟုတ်ပဲကိုပေါင်းကိုခင်ဗျားတို့ပဲပြီးကိုပဲဟုတ်ပဲလိုက်တုံးတော့ပြီးတယ်တုံးတော့ဟာပြတ်ဆရာမကြီးခိုင်းတာပြတ်စုပြုတ်မင်းတို့ပဲပြီးကိုပဲဟုတ်ဒါပဲဟုတ်တယ်ကျွန်တော်လည်းကိုပဲဟုတ်ပဲမဲပေးတယ်အဲစကဘုံအားစကဘုံတော့ဒီတကူတရုတ်ကန် ရှော့သားလို့ရစကားဒီပြည့်နေတဲ့ကျောင်းအဆုံးလေးလက်ဗရာတော်ကိစ္စမှာရွာသားတွေရှိရတယ်မောင်မမမရက်တည်ပြီးတော့ဒုံစုနဲ့အတိုက်ခံလုပ်ခဲ့တဲ့သူရဲ့အမေသာရံကောင်ကလာဆိုရဲဒီကေခါ
开满眼，就大家。